ကူပွန်ကောက်ဖြဲငွေပေးချေခြင်းကိုဝယ်မဲ့အတန်းကိုနှိပ်ပါအတန်းဝယ်မီကိုနှိပ်ပါကူပွန်ကောက်ကိုနှိပ်ပါကူပွန်ကောက်နံပါတ်ရိုက်ထည့်ပြီးရှေ့ဆက်ရန်ကိုနှိပ်ပြီးငွေပေးချေနိုင်ပါတယ်ခင်ဗျာ My grandmother is a shopkeeper.